မင်္ဂလာပါရှင်။ကချင်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌကိုထပ်မံတရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးသက်ဆိုင်ရာကိုကန့်ကွက်စာတင်ထားပါဗျာ။ KNU တမဟာ9နေမြေမှာဧပြီလတလအတွင်းတိုက်ပွဲပေါင်း300ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က200နီးပါးနဲ့ KNL ဘက်က3ယောက်ကြာဆုံးခဲ့တယ်လို့ဆိုပါတယ်။စစ်မှန်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဖြစ်လာဖို့ဘာတွေလိုအပ်တယ်လဲဆိုတာတိုင်းရင်းသားလက်နက်ကအဖွဲ့တချို့ကကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်။ကချင်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌဖြစ်သူကိုမြစ်ကြီးနားမြို့မှာထပ်မံတရားစွဲဆိုခံထားရတဲ့အမှုနဲ့ပတ်သက်ပြီးသက်ဆိုင်ရာကိုကန့်ကွက်စာတင်ထားတယ်လို့ပါတီတာဝန်ရှိသူတွေကပြောပါတယ်။ KNC ပါတီဥက္ကဋ္ဌဒေါက်တာအန်ကောလာကိုတူညီတဲ့ပုံမှန်နဲ့နေရာနှစ်ခုမှာတရားစွဲဆိုတာတရားမျှတမှုမရှိတဲ့အတွက်ကန့်ကွက်စာတင်ထားတာဖြစ်တယ်လို့ KNC ပါတီတွဲဖက်အတွင်းရင်းမှုဖြစ်သူကူပရန်အောင်ကပြောပါတယ်။KNC ပါတီအနေနဲ့နေပြည်တော်ကတရားဥပဒေရေးရာနဲ့သက်ဆိုင်တဲ့ဌာနဆိုင်ရာတွေနဲ့အစိုးရယုံတွေမှာဧပြီလစံပိုင်းကကန့်ကွက်စာတင်ထားခဲ့တာဖြစ်တယ်လို့ KNC ပါတီကဆိုပါတယ်။ဒါအပြင်မြစ်ချီနာမျိုးကဌာနဆိုင်ရာကိုလည်းကန့်ကွက်စာတင်ဖို့အတွက်ဆက်လက်လှုပ်ဆောင်နေတယ်လို့ဥပဒေအောင်ကဆက်ပြောပါတယ်။ပါတီဥက္ကဋ္ဌဒေါက်တာအမ်ကောလာဟာ2021ခုနှစ်ဩဂုတ်လ25ရက်နေ့မှာနိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်9.5ကကြီနဲ့နေပြည်တော်မှာဖမ်းဆီးခံခဲ့ရပြီးတဲ့နောက်မြစ်ကြီးနားမြို့မှာလည်းအဲ့ဒီပုံမှန်နဲ့ပဲထပ်မံတရားစွဲဆိုခံထားရတာဖြစ်ပါတယ်။နေပြည်တော်မှာစွဲဆိုထားတဲ့ပုံမှန်ကိုတော့မတ်လ23ရက်နေ့ကနေပြည်တော်ဇံဘူတီရီမြို့နယ်တရားရုံးကနေထောင်ဒဏ်နဲ့ချမှတ်ခံခဲ့ရပါတယ်။အခုနောက်ထပ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကတူဘုံမွေကြီးတန်းထိုက်ကတရားလုံးပြုတ်လုပ်ပြီးမြစ်ကြီးနားမြို့အမတ်တင်မြို့မှရဲစခန်းမှာတရားစွဲဆိုထားတဲ့အမှုကိုရင်ဆိုင်ဖို့မေလ9ရက်နေ့ကမြစ်ကြီးနားမြို့ကိုလွှဲပြောင်းလိုက်တာဖြစ်တယ်လို့ပါတီတာဝန်ရှိသူတွေကပြောပါတယ်ကေနူကရင်အမျိုးသားအစည်းအရုံးတမဟာ9နှစ်မြေမှာဧပြီလတလအတွင်းတိုက်ပွဲပေါင်း300ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က200နီးပါးနဲ့ KNL ဘက်က300ကျော်ဆုံးခဲ့တယ်လို့ KNU တမဟာ9ရဲ့လက်စင်တိုက်ပွဲစီရင်ချုပ်မှာဖော်ပြထားပါတယ်ကရင်အမျိုးသားလူမျိုးရေးတမတော် KNL တမဟာ9နဲ့စစ်ကောင်စီနေချားစောင့်တပ် BGF ပူးပေါင်းတပ်တို့အကြားပြီးခဲ့တဲ့ဧပြီလအတွင်းတပ်ပွဲပေါင်း383ကြိမ်ဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်က183ယောက်ကြာဆုံးခဲ့ပြီး89ယောက်ထိခိုက်ဒဏ်ရာရရှိခဲ့သလိုတေဆုံးသူတွေထဲမှာတပ်ရင်းမှု1ယောက်ဒုတပ်ရင်းမှု1ယောက်တပ်ချက်ကြီး2ယောက်နဲ့တပ်ချက်အဆင့်1ယောက်ပါဝင်ခဲ့ပြီးKNL ဖက်မှာတော့3ယောက်ကြာဆုံးပြီး16ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဲ့ဒီပြင်စစ်ကောင်စီဘက်ကအသုံးပြုတဲ့ထောက်ပို့တံတား3စင်းထောက်ပို့ယင်4စီးလက်နက်3လောင်းယုံ2ယုံကိုတိုက်ခိုက်ဖျက်ဆီးနိုင်ခဲ့ကြောင်းနဲ့စစ်ကောင်စီဘက်က4ကြောင်းတိုက်ခိုက်မှုနဲ့ပြန်လည်တုတ်ပြန်ရမှာဘုံခဏလုံးလာရောက်ကျဲချခဲ့တယ်လို့လက်နက်ကြီး614ကျင်းတစ်ခတ်ခဲ့တယ်လို့လည်း KNU တမဟာ9ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မဲဆောက်မြဝတီချစ်ချည်ရေးတံတားကနေတဆင့်ဝင်ရောက်လာမဲ့မြန်မာရွှေ့ပြောင်းအလို့သမားပို့ဆောင်ရေးအစီအစဉ်တွေကိုစောင့်ကြည့်ကူညီပေးထားမယ်လို့မြန်မာရွှေ့ပြောင်းအလို့သမားများအရေးဆောင်ရွက်အတူတူရပြောပါတယ်။နိုင်ငံချစ်ချည်ရေးတရားကိုမေလ15ရက်နေ့မှာဖွင့်လှစ်ခဲ့ပြီးထိုင်းနိုင်ငံရဲ့အလို့သမားလိုအပ်ချက်အရ MOU စနစ်နဲ့မြန်မာအလို့သမားတွေကိုခေါ်ယူသွားမှာဖြစ်ပါတယ်။ MOU အစီအစဉ်ရဲ့အားနည်းချက်အားတာချက်တွေအပေါ်လေ့လာစောင့်ကြည့်သွားမယ်လို့မဲဆောက်အခြေဆိုင်အလို့သမားရေးဆောင်ရွက်နေသူတဦးကပြောပါတယ်။မြန်မာနိုင်ငံသားတွေအနေနဲ့ပွဲစားတွေရဲ့လိမ့်လည်ဖျားယောင်းတွေးဆောင်မှုတွေနဲ့လူကုန်ကူးခံရခြင်းရင်မတော်တဆဖြစ်ခြင်းနဲ့ဖန်ခံရမှုတွေနေစဉ်ခံနေရပြီးထိုင်းဥပဒေအရအေးအေးယူမှုပါခံနေကြရတဲ့အတွက်အခုလိုတရားတွေပြန်လည်ဖွင့်လှစ်ပြီးခိုးဝေမှုမရှိပဲ MOU စနစ်နဲ့ပြန်လည်ဝင်ရောက်လာနိုင်မဲ့အပေါ်ကြိုးဆိုကြောင်းလဲအလို့သမားအရေးဆောင်ရွက်သူတွေကစက်ပြောပါဗျ။ထိုင်းနိုင်ငံအတွင်းကိုဗစ်ကူးစက်ခံရမှုညော့နယ်တက်တာလာချိန်မှာထိုင်းနိုင်ငံအတွင်းခရီးတွားကန့်သက်ချက်တွေကိုဒီနှစ်ဧပြီလကစပြီးရှော့ချထုတ်ပြန်ခဲ့ပြီးအလို့သမားခေါ်ယူရေးစည်းကမ်းချက်တွေကိုထပ်မံထုတ်ပြန်ထားသလိုထိုင်းမြန်မာလာအိုကမ္ဘောဒီးယားနယ်စပ်ကိတ်တွေကိုပြန်လည်ဖွင့်လှစ်ကြဖို့ထိုင်းအာဏာပိုင်တွေကညွှန်ကြားချက်တွေထုတ်ပြန်ထားတာဖြစ်ပါတယ်2022ခုနှစ်မေလအထိထိုင်းမြန်မာနယ်စပ်ဖြစ်တဲ့တာချီလိတ်မဲဆိုင်ကော့တောင်းရနောင်းတီခီကန်ချနာဘူရီမြဝတီမဲဆောက်
ဖျားသုံးစုစံခလဘူရီနေဆက်ဂိတ်တွေကိုနိုင်ငံနေချာကော်မတီတွေညှိနှိုင်းမှုတွေနဲ့ပြန်ဖွင့်ဖို့ပြင်ဆင်ဆောင်ရွက်နေချိန်ထိုင်းနိုင်ငံအတွင်းတရားမဝင်ဝင်ရောက်လာတဲ့မြန်မာအလုပ်သမားတွေနေစဉ်ရာနဲ့ချီဖမ်းဆီးခံရမှုတွေရှိနေဆဲဖြစ်ပါတယ်။ဒီသတင်းကိုလည်းကရင်သတင်းစင်ကပဲပေးပို့ထားတာဖြစ်ပါတယ်။စံပင်နဲ့မြစ်ကြီးနာမျိုးရှိအင်ခိုင်ဘွန်တောင်ပေါ်မှာဗုဒ္ဓရုပ်ဘွားတော်တွေဆက်လက်တည်နေတာဟာဘာသာရေးပြိပခတွေကနေလူမျိုးရေးပြိပခမျိုးအထိဖြစ်ပွားလှနိုင်တဲ့အတွက်ဆက်လက်ကန့်ကွက်တွားမယ်လို့ကချင်အရက်ဖက်အဖွဲ့အစည်းတွေကပြောဆိုနေကြပါတယ်။နူနူကတင်ဆက်ပေးထားပါတယ်။မြစ်ကြီးနာမျိုးပလာနာနေမြေအတွင်းကကချင်တမျိုးသားလုံးနဲ့ဆိုင်တဲ့အင်ခိုင်ဘွန်တောင်ချေမှာကြားမြစ်ချားတဲ့ကြားကဗုဒ္ဓရုပ်ဘွားတွေဆက်လက်တည်ဆောက်နေတဲ့အပေါ်ထပ်မံကန့်ကွက်လိုက်ခြင်းဖြစ်ပါတယ်လို့ကချင်ရိုးရိုင်ကျေးမှုနဲ့စပယ်အဖွဲ့ချုပ်ဆက်ဆံရေးတာဝန်ခါဦးစုတော်စုံတော်ကခုလိုပြောပါတယ်။ဒီရိပါဒအတင်းဖွင့်နေမှာမဆိုင်တဲ့ကချင်တမျိုးသားလုံးအမျိုးသားရင်းနဲ့ဆိုင်တဲ့နေရာအထိတ်မနေရာတစ်ခုမှာသူကဒီလိုလာလုပ်တယ်ဆိုမှတော့ဒါဟိုရည်ရွယ်ချက်ရှိရှိနဲ့ကချင်တမျိုးသားလုံးအမျိုးသားရင်းကိုစော်ကားရရောက်တယ်ဆိုတဲ့ပုံလေးနဲ့ပေါ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကဒါလုံးဝမဖြစ်သင့်ဖြစ်ထိုက်ဖို့ဆိုပြီးတော့မှဟိုကန့်ကွက်နေတာဖြစ်တယ်။ပြည်ခေတဲ့ NLD အစိုးရလက်ထက်2020ခုနှစ်ဇန်နဝါရီလ3ရက်လည်းအင်ခိုင်ဘုံတောင်မှာညံတော်18ပေရှိတဲ့ဗုဒ္ဓရုပ်ဘွားရော်လာတည်ခဲ့ရာကချင်အရက်ဘက်အဖွဲ့အစည်းတွေကကန့်ကွက်ခဲ့ကြပါတယ်။ကချင်ပြည်နယ်အတွင်းလူမျိုးရေးပဋိပက္ခဖြစ်ပွားလာနိုင်တာကြောင့်ဖျားတီတာကိုရပ်တန့်ဖို့အချင်းချင်းနှုတ်ကတိကိုပြုခဲ့ကြပေမဲ့အာဏာသိမ်းပြီးနောက်ပိုင်းပြန်လည်ပြုတ်လုလာခဲ့တာဖြစ်တယ်လို့ဦးစုတော်စုံတော်ကပြောပါတယ်။အခုလိုဌာနေတိုင်းရင်းသားတွေရဲ့သဘောထားကိုဆန့်ကျင်ပြီးတင်ပြစင်တူတော်တွေတိဆောက်နေတာကအတူရှင်သွင်းနေထိုင်နေကြတဲ့ဌာနေတိုင်းရင်းသားတွေရဲ့သဘောထားအမြင်တွေကွဲလွဲစေတယ်လို့ကချင်လူအခွင့်အရေးစောင့်ကြည့်ရဲ့အဖွဲ့ကချင် Human Rights Watch မှ Jacob ကပြောပါတယ်ကချင်ပြည်နယ်အတွက်ဘာသာရေးမှုပဲနဲ့လူမျိုးရဲ့နိုင်ငံရေးတော်မှာအဲ့လိုမျိုးချက်ဆက်မှုရှိလာတယ်သူတို့ဒီဘာသာရေးနဲ့မဆိုင်တဲ့လူဒီတမိုင်းနေရာမှာတော့သူတို့လာဒီလိုမျိုးလာလုပ်တဲ့အချိန်မှာတော့အချိန်ဆိုတော့ချင်းချင်းပဋိပက္ခရှိလာတယ်အင်ခိုင်ဘုံတောင်တန်းကဘာသာရေးနဲ့မသက်ဆိုင်ပေကချင်လူမျိုးတွေရဲ့တမိုင်းဝယ်အမွေအနစ်နေရာဖြစ်တယ်လို့ကချင်ရိုးရရင်ကျေးမှုနဲ့စပယ်အတင်းအဖွဲ့တွေကပြောပါတယ်။တရားစီတီပထူးတွေဗုဒ္ဓစင်တူတော်တွေတည်နေရကိုလူမျိုးရဲ့ဘာသာရေးပဋိပက္ခတွေဖြစ်ပွားစေနိုင်တဲ့အတွက်မေလဆန်းသုံးကလည်းကချင်အရပက်အဖွဲ့အစည်းကိုဖွဲ့ကကန့်ကွက်ကြောင်းထုတ်ပြန်ခဲ့ကြပါတယ်ရှင်။ငင်းချင်ရေးတွစ်ဆုံအစွန်းဘွဲကတိုင်းရင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့အစည်းတွေနဲ့ပဲမလုံလောက်ပဲကုလသမဂ္ဂနိုင်ငံတကာတို့ပါဝင်ဖို့အပြင်သက်ဆိုင်ရာတော်လည်းရဲ့အင်အားစုအစုအဖွဲ့တွေအားလုံးပါဝင်ဖို့လိုအပ်တယ်လို့တိုင်းရင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့တုံးဖွဲ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်ဒီအကြောင်းကိုစိုးဘွေးကတင်ဆက်ပေးထားပါတယ်တိုင်းသားလက်နက်ကင်တော်လည်းရဲ့အဖွဲ့အစည်းသုံးဖွဲ့ဖြစ်တဲ့ကရင်အမျိုးသား CEO KNU ကရင်အမျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတက်ဦး CNF တို့ကမေလ9ရက်နေ့ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်ကျွန်တော်တို့ကအဲ့ဒီလိုမျိုးဆွေးနွေးပွဲကိုတကယ်လုပ်ချင်တယ်ဆိုရင်အားလုံးပါဝင်တဲ့တာဝန်သိမ်းတာဝန်ထက်တဲ့ပုဂ္ဂိုလ်တွေ stakeholder တွေအားလုံးပါဝင်တဲ့ဆွေးနွေးမှုမျိုးဖြစ်ပြီးတော့မှကျွန်တော်တို့နှစ်ဖက်ဆွေးနွေးတဲ့အထက်မှာကျွန်တော်တို့ဒီ UN တို့နိုင်ငံတကာခွဲစည်းတွေကနေကြားဝင်ဖြန့်ဖြဲသေးတဲ့အမခံချက်တခုပေးနိုင်တဲ့အဖွဲ့အစည်းနိုင်ငံတကာအဲ့ဒါဒီလိုအပ်ပါတယ်ပြီးတော့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာလည်းကျွန်တော်တို့တတိယနိုင်ငံတခုခုပေါ့ဒီမှာဒီလိုမျိုးဆွေးနွေးမှုမျိုးကိုကျွန်တော်တို့ပွင့်လင်းမြင်သာစွာကျွန်တော်တို့ဆွေးနွေးတဲ့အခင်းကျင်းမျိုးဖြစ်နေတာပေါ့နော်မေလ9ရက်နေ့ကထုတ်ပြန်လိုက်တဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းသုံးဖွဲ့ထုတ်ပြန်ချက်ထဲမှာပြည်တော်စုရဲ့ပြဿနာကိုနိုင်ငံရေးတွေ့ဆုံဆွေးနွေးမှုနဲ့အဖြေရှာရေးကတိုင်းနာလက်နက်ကင်တော်လည်းရေးအဖွဲ့တွေကအစဉ်တစိုက်တောင်းဆိုခဲ့တဲ့တောင်းဆိုချက်ဖြစ်တယ်လို့ဖော်ပြပါရှိပါတယ်။လက်ရှိတိုင်းပြည်မှာရေဆိုင်ကြုံတွေ့နေရတဲ့နိုင်ငံရေးအကျက်တဲတွေကိုတွေ့ဆုံဆွေးနွေးအဖြေရှာမယ်ဆိုရင်ပါဝင်တဲ့ stakeholder တွေအလုံးပါဝင်ဖို့လိုအပ်တယ်လို့ဆိုပါတယ်။ဒါမှကုလသမဂ္ဂနဲ့နိုင်ငံတကာအတိုင်းဝိုင်းတို့ကကြားဝင်ဆစ်ဆက်ပေးတဲ့မျှတတဲ့တွေ့ဆုံဆွေးနွေးရေးစပွဲဝိုင်းအမှန်ဖြစ်ပေါ်လာမှာဖြစ်ပြီးဒီတွေ့ဆုံဆွေးနွေးရေးစပွဲဝိုင်းကတဆင့်မိမိတို့မျှော်မှန်းထားတဲ့ Federal ပြည်ထောင်စုနိုင်ငံကိုတည်ဆောက်သွားနိုင်မှာဖြစ်တယ်လို့ပါရှိပါတယ်။တို့အနေနဲ့ကတော့ free condition တွေကိုကျွန်တော်လုပ်ရလိမ့်မယ်။အဲ့ဒါကတော့ဒီနေ့ထိုးဆစ်ဆင်နေတဲ့အဲ့ဒါတာလွန်အင်အားတွေနဲ့နောက်ဝေရင်ပြည့်အမြောက်တွေနောက်ပြီးမှကျွန်တော်တို့ဒီတိုက်လေရင်နေမဲ့ကျွန်တော်တို့လူမျိုးပြည်နယ်တွေမှာပေါ့နော်ကျွန်တော်တို့ဒီရှင်းအားဒီကိုဆစ်ဆင်နေလောက်နေရက်ကိုရက်တမ်းမယ်။
ဒီနေ့ကျွန်တော်တို့ရှင်မအရှင်အားတွေတိုးချက်တာပေါ့တခြားဒေသကစစ်တပ်တွေလုံးရင်းနဲ့တိုးချက်တာလေနိုင်ငံလူထုတွေလူထုတွေရဲ့အတန်းအန္တရာယ်အိုးအိမ်တွေကိုဒါဖြစ်စည်းနေတာလေဒါလေအားလုံးကလက်တွေ့မြေပြည်မှာကျွန်တော်ဖြစ်နေတာဖြစ်တယ်ဒါအပြင်စစ်ကောင်စီအနေနဲ့ တနိုင်ငံလို့တိုင်းနာနဲ့စစ်အင်အားတိုးချဲ့မှုတွေနဲ့စစ်ရေးရတိုက်ခိုက်မှုတွေကိုရပ်တန့်ရမယ်လို့တိုင်းသားခေါင်းဆောင်တွေကသူတို့ရဲ့ထုတ်ပြန်ချက်ထဲမှာတောင်းဆိုထားပါတယ်။ဒါတွေကိုရင်ဆုံးမပြည့်ရှင်းမယ်နဲ့ကျွန်တော်တို့နဲ့နေချမ်းရေးတွေ့ဆုံဆွေးနွေးပွဲလုပ်မယ်ဆိုတာကအတိတ်ပဲတိတ်ရှိဘူးပေါ့နော်။အဲ့ဒါလေးတွေပါကျွန်တော်တို့ကတော့ဒါတွေကိုလုပ်ပေးနိုင်ရင်တော့လုပ်ပ
ဟုတ်တာပေါ့ဖြစ်လာနိုင်ခြင်းရှိတယ်လာလာရှိမှာပေါ့เนาะနောက်ပြီးနိုင်ငံတကာလူမှုဖွဲ့စည်းတွေအနေနဲ့စစ်ဘေးတင်ပြည်သူလူထုတွေကိုလွတ်လပ်စွာလူမှုကူညီထောက်ပံ့မှုတွေကိုခွင့်ပြုပေးဖို့လဲထုတ်ပြန်ချက်ထဲမှာထပ်သွင်းထားပါတယ်အဲ့ဒီမှာကျွန်တော်တို့လို့ဆွေးနွေးဖို့ဖြစ်ခဲ့နေဆိုရင်ပရီကွန်ဒီရှင်ကိုကျွန်တော်တို့ကရှေ့ရမှာဖြစ်တယ်ကျွန်တော်တို့အချက်တောင်းမှာပါတယ်
ဒီကိမှာစစ်ဘေးဒုက္ခတွေအားလုံးအင်းတို့ဦးအင်းတို့အသက်ဦးအင်းဆုံးရှုံးမှုတွေကိုဖြေရှင်းနိုင်မယ်နိုင်ငံတကာအကူအညီစသဖြင့်အဲ့ဒါကိုလွတ်လွတ်လပ်လပ်ဝင်ခွင့်တွေစသဖြင့်ပေါ့ပြည်ကွန်ဒီရှင်တွေကတော့အများကြီးရှိပါလားဒီအချက်တွေကိုလှုပ်ဆောင်မှုရှိပဲပြုလုပ်မဲ့နိုင်ငံရေးတွဲဆောင်ဆွေးနွေးပွဲကစစ်ကောင်စီအနေနဲ့သူတို့ရင်ဆိုင်နေရတဲ့စစ်ရေးနိုင်ငံရေးအချက်တွေကိုဖြ
ကဆိုပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာအခွင့်ပြုပါရှင်